ကျေးဇူးတော်ရှင်အေကမဟာပန္ဒိတမောဂုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံကြီးဘော်တွင်ရှေ့ရက်တလ56ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောကတညံမှမဲဆိုင်နိုင်ကြောင်းတရားတော်ဘုရားကံကရမကြီးကိုအားဖြင့်ဘုရားကံကရမကြီးကလည်းဘယ်မှာလဲဘုံဒီကလည်းအားဖြင့်ဘုရားဘုရားကံကရမကြီးကိုအားဖြင့်ရတာအမကိုမဲလို့ဓမ္မကမဆုံးပါဘူးဘုရားဘုရားကိုကြောက်ကြတယ်ဆိုတာကစပြီးလို့ရှိတယ်ဘရားကဘုရားကိုကိုယ်ပဲပါလို့အဲ့ဒါမပြတ်ဘူးနော်ဘရားကိုယ်ပဲတယ်ဆိုတာမပြတ်ဘူးဘရားကံကရမကြီးဘရားကိုယ်ပဲတယ်ဘရားကိုယ်ပဲတယ်ဘရားပြုပြီးမှဘရားကိုယ်ပဲကိုယ်ကရအခါအဆင်းနဲ့လုပ်တတ်ကြအောင်အဲ့ဒါကံကရမကြီးကငါ့ရဲ့ဝိပုဒ်ကဘရားပါလားဆိုတာသူကိုယ်တိုင်တက်တဲ့ခံစားရတယ်လို့ပြတ်မှာမှတ်မှာသူကိုယ်ဝိပုဒ်ကဘာလို့ဘရားကဘူးဘရားကမဘရားကဘရားကသူဘုရားဖြစ်တဲ့ကာလလာတော့သူဘုရားရဲ့ရှင်ကြီးဝင်ဆိုတာတရားဓမ္မတွေငါတို့ကပြောခဲ့တဲ့အတွက်သူလည်းပါဘူးဘုရားဒါပဲဘုရားဘုရားကိုယ်ကတော့ဖြင့်ဘုရားကဘုရားကိုယ်ကရှိတယ်ဆိုတာသူဖြင့်ဘုန်းကြီးတရားဓမ္မတွေကလည်းဘုန်းကြီးဟောရတဲ့ကျေရတဲ့ဖြစ်တဲ့သစ္စာတရားကိုငါတို့ကိုယ်ကအားသာရှိတယ်လို့မှတ်ပါဘုရားဘုရားသစ္စာတရားကိုကိုယ်ကအားသာရှိတယ်လို့ဒီကံမှတ်ပါအဲ့ဒါရှင်းမေးတယ်နော်ဘုရားဘုရားကိုယ်ပဲလို့ဆိုတာကသဘောကျပါဘူးဘုရားပါဠိတော်မှာလည်းကိုယ်တော်ကဟောထားတဲ့အတွက်ဘုရားဘုန်းတော်ကဘုရားပြစ်လာပါလို့ငရုံးနဲ့မေးပြန်တယ်ဒကာဓမ္မတွေသတိကြပါလို့ဘယ်ဘုရားပါလို့ဘယ်သစ္စာပါလို့ငရုံးအဲဒုက္ခသစ္စာတွေကလည်းကမ်းမြုပ်ချက်ထုတ်လိုက်ကြတယ်ဗြဟ္မရဏအကြောင်းရှင်းမလားဘုရားကံကရမကြီးလူလူဒကာဓမ္မတွေဘုရားကဘုရားသူပန်တယ်ဘုရားဖြစ်ကိုရောက်ရှင်တာသူဗရာမရဏကိုသူဆက်ဖို့လုပ်လို့ဘုရားဖြစ်ကိုမရအရယူကြပဲဘုရားကဘုရားဖြစ်တဲ့ဘုရားဖြစ်တဲ့စိတ်ပေါ်ပေါက်ပြီးတကလာလာရာကကဘုရားဓမ္မတွေဗရာမရဏဒုက္ခသစ္စာကြောင့်ဘုရားဖြစ်ကိုရှင်ရမှာအကုန်ပြီမှာဗရာမရဏကျေနိုင်မှာပဲကျေနိုင်မှာပဲဆိုတာသူသိတယ်ဒါကြောင့်တပ်ပြန်ကြညာကိုမရအရယူတယ်ဒါကြောင့်တပ်ပြန်ကြညာအရာမရအရာယူခြင်းအကြောင်းကိုကြားလိုက်လို့ရှိရင်အဲသရမရဏကမိမဘုရားအစပါလားဆိုတာပေါ်လာ။ဒါကြောင့်သစ္စာကြောင့်ဆရာဖြစ်လာ။ဘုရားကလည်းဟောကြား။သစ္စာကြောင့်ဆရာဖြစ်လာတယ်ဆိုတာကိုဘုရားကလည်းဟောတာ။ဒါကြောင့်ဘုရားကလည်းသစ္စာကြောင့်ဘုရားဖြစ်လာတယ်ဆိုတော့ဘုရားကလည်းဂရမကြီးကပါရမီဆရာတရားတုံးတယ်ဆိုတာနာမဖြစ်တဲ့ပါရမီလို့ဟောတာ။အဲ့ဒါသင်္ကတ္တသုရားဖြစ်ကိုရောက်ကြနေတာသူ့ကိုယ်ကြီးရဲ့ဇာမဏေကိုနှိမ့်ဆက်နေတော့ဒီကောင်လည်းဇာမဏေမဘောရရံလည်းဇာမဏေတူတူနဲ့ပဲခဲလို့ပဲမရနိုင်ဘူးဒါကြီးကြောင်သွားရင်လုံးဝဘယ်လိုလဲရတာမရဘူးလို့သူလိုက်စားတဲ့ခါကျလို့ရှိရင်လည်းမပြေတော့ဘူးငြင်းငြင်းကဖြစ်မှာပဲသာသမီတို့ညာညာမှာဖြစ်မှာပဲဆိုတာတော့ကြောက်ရတယ်အဲ့ဒါကလည်းဉာဏ်ဉာဏ်ရမှာဆရာဖြစ်မှာကိုသူကဉာဏ်ဉာဏ်ဉာဏ်ကိုမရရကျိုးစားတာဆိုဗราမရဏဆောင်ပေါ်ကြ။ဟုတ်ပါဘူး။ဘာလို့ဗราမဆရာပြောတဲ့ဆင်းရဲငါးပါးကြောင့်ဆရာကဗราမရေဒါကအကျဉ်းကြီးလို့မှတ်နော်။အကျဉ်းအကျဉ်းကတော့ဗราမရဏဒုက္ခဒုက္ခဒုညင်းနဲ့တပ်ပြန်ကြဉာဏ်ရောက်ကြတဲ့ဆန္ဒပြင်းပြလာတယ်လို့မှတ်ပါ။ရှင်းလား။ဟုတ်ပါဘူး။ဘာလို့ဒီကတော့ဆရာဖြစ်လာတဲ့ကျောင်းကသူ့ကိုဘုရားပြတာကြံတော့လေတရားဟောပြန်လာတယ်ဆုစုမနေရင်တရားဟောပြန်လာပြန်တယ်ဘယ်နှကံတရားဟောပြန်လာပြန်ပါလို့လဲလဲမေယံထုတ်ပြန်တော့တယ်ဥက္ကမံကြည့်လေအိုတယ်နဲ့လေဘုရားကိုသိကံနဲ့ကြည့်လို့ဒီကကဓမ္မနဲ့ကြည့်လို့အိုတယ်နဲ့ကြည့်တယ်မျိုးကြတယ်ဘုရားတို့တို့လည်းဒီအတူအတူလောက်လည်းမင်းကရုပ်ထင်ကြမှာဆိုကြောက်ကြဒီကြောက်ပဲကြောက်ရမှာပဲငါကပြစ်ပါလို့ရှင်းရှင်းတို့တွေကအိုဒီဘောက်ကိုဒီကြောက်ကြီးဟိုကြောက်ကြဘူးတခါသူ့တို့ပြေရဟိုကြောက်ဆက်ကြဘူးပဲဆိုတော့ဒီကြောက်တော်တော်ရမတော့လက်ဆက်ပတ်နေကြအကြောင်းမြင်လို့အဲ့ဒီကတော့လက်ဆက်ပတ်ဆိုအကြောင်းမြင်တော့နာမမကြောက်ဘူးသတိကြောက်တော့မှာတော့တို့ကသူတို့ကပြန်လည်းမြင်မှာအကြောင်းမြင်ပြီးလို့ရှင်းနေတော့ကဲလမ်းကကမ်းကမှမတွေ့တော့ဘဲလမ်းကကမ်းကတွေ့တဲ့ပုဂ္ဂိုလ်ကမကြောက်ဘူးလို့ရှင်းတယ်
ဘယ်မှာပါလဲသူတို့ကိုယ်ကြီးနဲ့ပုဂ္ဂိုလ်ပေါ်ပြမရှိဘူးငါပြမပဲဆိုပြီးသားလာတရားဟောတာရှင်းမလားတရားဟောတာကဘုရားမှာလဲတရားဟောတာအဲဒီဘုရားကမရှိအောင်တော့တရားဟောပြမောင်လေးရှင်းမပလားရှင်းပါလားငါကလည်းငါတို့ဆရာတရားဟောပြတာကြားကြမှာလေအဲဒီဘုရားကသူ့ကိုလူကမ်းပြလိုက်လို့ရှင်ဟုတ်ရှင်းမလားအဲ့တော့ဒီဘုရားကြောင့်ဆရာဖြစ်တယ်ဘုရားကြောင့်တရားဟောခြင်းတယ်ဘောရတ်ဘုရားကြောင့်ဆရာဟောခြင်းအဲဘုရားကြောင့်ဆရာဖြစ်ခြင်းမှာတော့ရှင်းမပါဘူးဆရာကဘောရတ်ကငါဘုရားပြီးပြီငါမျက်နှာငွေပါတော့မယ်လို့မမြင်တော့နဲ့ဘုရားကတော့ဩဇနာစိတ်ကပေါ်ပေါက်လာတာလည်းပြုကြ။အဲဒီသစ္စာကိုရှောက်ကြည့်လိုက်တဲ့အခါမြင်လို့ပေါ့။အဲ့ဒါကြောင့်ဘုန်းကြီးတော်ရမတွေမှာသစ္စာလက်လက်ဖျားမဖြစ်။တခါကြသစ္စာလက်လက်မိစ္ဆာမရ။ဘောကသစ္စာလက်လက်ဖျားတယ်မှမဖြစ်ဘူး။သစ္စာလက်လက်တရားဓမ္မတွေရှင်းရှင်းသစ္စာကိုမရှင်းပြန်တဲ့နဲ့ဒီလိုဆိုတော့ဒီတခါမြင်တဲ့မိစ္ဆာကိုရောက်လို့မယ်လို့ဆိုတော့ဘယ်ခါမှမမှတ်ပါဘူး။ကျမဒါကလည်းလုံးဝစိတ်ကြည့်ကြရတာဘုရားပြုကြံဘုရားရှိခိုးဘုရားသစ္စာကြောင့်ဘုရားရှိဘုရားကံကြောင့်ဘုရားအားကြောင့်ဘုရားသစ္စာတွေကိုသူကမြင်နာနဲ့ပဲဘုရားဟောခြင်းဘုရားဘုရားဟောနေတာလေဘုရားဓမ္မတွေယုံကြည်ကြရတယ်ဘုရားဓမ္မအားလုံးဘုရားဓမ္မတွေကလမ်းကြမ်းကြီးရှောင်းလမ်းကြမ်းကြီးရှောင်းနေတယ်ဆိုဘုရားဓမ္မတွေကပြင်းပြီးမယုံဘူးပေါ့သင်္ခါရစဉ်းစားကြည့်ရတာတို့ဒါနာလို့ကြည့်ရအောင်လို့ရှိရင်တော့နောက်ဘဝကံစားရည်ဆိုတော့ဒီဘဝဧတုလံကိုလည်းသူရှောက်ရတယ်။ဘဝဧတုလံဆိတ်ရှောင်းတယ်လို့ယူရစ်ပါ။ဟုတ်ပါဘူး။မှန်ပါဘူး။အဲ့ဒါကိုရောက်ကြည့်တဲ့အခါကျတော့ဒီလိုလေးရောက်ကြည့်ရင်နောက်ဘဝသိစုဖို့ဒီဘဝတော့ရှင်ဒီမြတ်တယ်။ဒီလိုလေးရောက်မှလို့ဆိုကြည့်ရမယ်။ဒါကျင်ဟောပြန်ဘူးလားမဟုတ်ဘူးလား။ဟုတ်ပါဘူး။ဒါကြောင့်ဒီဘုရားကတော့ဆုံးမကြကြောင်းနေတဲ့ပုဂ္ဂိုလ်တွေကိုတောင်းရလို့ယူမယ်လို့သိတဲ့ပုဂ္ဂိုလ်ကမှလမ်းပြကောင်းမဖြစ်ဘူးဆိုလို့ရှိရင်သူကတော့ဒီလိုရောက်ဆက်ကြနေတာပဲလို့ဆုံးဖြတ်ပြချမှာပဲ။ဒါကတော့ဆက်ရဖြစ်ပြရတယ်။ဒါတွေတော့ကြားပြီ။တောင်းကြတာဆိုတရားတော်မှာလို့ဆုံးသွားတော့ဘယ်တဲ့ဒီလိုဟောရမှာကတပတ်ညာကိုဟောလိုက်မယ်။တပတ်ညာကပြီးခဲ့ပြီ။တပတ်ညာကပြီးခဲ့ပြီ။တပတ်ညာကျတယ်ကတော့မှန်စရိုက်စရတယ်ဒါကလည်းကျင့်လို့မှတ်ထားကြသိစ္စာပြီးလို့ပြီးကြညာကတ္တညာသိစ္စာပြီးလို့ပြီးကြညာကတ္တညာဒါကိုသိစ္စာပြီးလို့ပြီးကြညာကတ္တညာလို့မှတ်ထားတယ်ဒါကိုယ့်စိတ်ထဲမှာကိုယ်တရကံပြီးတာကိုပြီးတာပေါ့ဟုတ်လားသိစ္စာပြီးလို့ပြီးကြကောင်းငင်ခေါ်ကြကတ္တညာဆိုတာကတော့ကြဒါမျိုးကလည်းသိစ္စာပြီးလို့ပြီးကြတဲ့ပုဂ္ဂိုလ်ကသိစ္စာလုံးလုံးလက်စပ်ပြီးလို့တွေ့တယ်ဟုတ်ဘူးလားသိစ္စာဉာဏ်ရတဲ့ဘာသာရမ်းရတယ်သိစ္စာဉာဏ်ကတက်လာလို့ကတ္တဉာဏ်ရောက်တယ်ဆိုတော့လည်းဉာဏ်ဉာဏ်ရှိအောင်မှန်ပါတယ်မှန်ဘူးလားအဲ့တော့ကတ္တဉာဏ်ဆိုတာပြီးပြီလို့ပြီးတဲ့ဉာဏ်ဟာဖြင့်သူလုံဆဲပုဂ္ဂိုလ်မျိုးအလုပ်ပြီးတာသိတာပဲဘယ်လိုဆုံးမလို့ဆက်တယ်လုံဆဲပုဂ္ဂိုလ်မျိုးအလုပ်ပြီးတာသိတာပဲဆိုတဲ့ဖြင့်ဘာသာရမ်းတွေထူထောင်တဲ့မိစ္ဆာမရဘူးမှန်တယ်ပြန်မှတ်လောက်ဆက်ပုဂ္ဂိုလ်မဟုတ်ဘူးသစ္စာကိုလောက်ဆက်ပုဂ္ဂိုလ်မဟုတ်အောင်းနာသစ္စာပြီးပြီဆိုသူသိမလောက်တဲ့ပုဂ္ဂိုလ်ကငောင်းနေတာပြီးပြီဆိုဒါကြောင့်ဘာသာမှလည်းမိဂံသွားရလမ်းရှိပြီအလုံးနဲ့သွားရမယ်ခကြီးဆိုတာကိုဒီမှာမရှိတာကိုရှင်းပြောပြရတယ်လားဒီမှာမရှိတာကိုဘာသာမှကိုရှင်းပြောနေတာထားလိုက်လို့ရှိရင်ရှင်းနဲ့အော်တဲ့ဒီကားလို့ဆိုရင်သူကောင်းနဲ့မပြီးအလုံးမှာပြီးမှာပါလားဆိုတော့ချင်းယနေ့ပဲအားလုံးကဓမ္မကိုသင်ပြပြချတာ။ရှင်းလား။ဘယ်လိုသင်ပြရချ။အလုံးရဲ့နေတဲ့ပုံကအလုံးပြီးတာကိုသိ။အလုံးမလုံးတဲ့ပုံကအလုံးပြီးတာ။ဒါကြောင့်ဓမ္မကိုဘုရားဒေရမမြေကမဖိုးရပါလို့ဒီလိုခင်ဗျားတို့လည်းစူတန်းကလည်းလူကြောက်တယ်မလို့မှတ်ပါတော့။ဘုရားကနေပြီးမင်းဘုရားဒေရမမြေကမဖိုးရအောင်ရအောင်။ရောက်ရစီရောက်ကြစီဆိုတော့လောကဖတ်မှတ်လောကောလောကောဆရာလောကောဆရာကဘာကသိစ္စာပြီးတဲ့ဆရာကိုဆိုတာလားဝိပ္ပယံဖြစ်တာလားဝိပ္ပယံဖြစ်တာဆောက်ကြည့်လိုက်ရင်ဒါကငါလေလောက်ယူမရတော့ဒီစီလောက်ယူဟုတ်လားတောင်းယူမရမှဒီစီလို့အဲလူ့ငါကဇမတ်ပြီးအမြစ်ပြီးငါပြီးတောင်းယူလို့ရတယ်လို့တမန်တော်ပြောတယ်
Dang ye ya ma jaya dang yuda. Lai yu ma ya ma yusara. Neda ngara sen lai yu ma ya. Tawara ma ra dhamma se gumle yane. Kapani jyala ji laya adri jaro go emanandu yam jyala ji laya chero. Lai yu ma ya ma yusara ga mega desa gu thau chira. Mega desa ma bhagisa si jen chira ga gurana ta tenhara dhara na ti ram. Mega desa bhari jaba desa si. Chira bhari jaba chira dhuana desa. ใช่ไหมล่ะถ้าไม่ได้เข้าใจเลยล่ะไม่ได้เข้าใจเนี่ยบาลีก็ไม่ได้เข้าใจสุรเดียนะบาลีก็ไม่เข้าใจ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 
့ဖြင့်ဒေဃပါရိယမဂ္ဂဒေသနာဘာဝိဇ္ဇာရှိတဲ့နည်းနဲ့မနစ်ကြဘာဝိတ္တကဆိုတဲ့ဥစ္စာဘာဝိတ္တကသွားရမယ်ကွာသွားရမယ်ဆိုတဲ့ဒီလိုဆိုတာလားချိန်ရောက်ပါဘူးဆင်းသွားနေရပါတယ်ဆိုတော့ဆိုတော့ဒကာရမတို့တောင်းနေတဲ့ကိစ္စမဟုတ်ဘူးတော့ဘယ်လိုဆုံးလဲဆက်ပါဘယ်လိုလဲဘာညာပြီကလည်းလိုက်တိုင်းယူရမယ်ကိစ္စသင်္ခါကရာဘာကိစ္စဘာလဲသင်္ခါကရာလိုက်ပြောင်းမယ်ကိစ္စနော်ဒါကြောင့်ကျွန်တော်ကသင်္ခါကနာလဲလို့ဒါပြီးလိုက်မြင်နေအောင်သင်္မလားလိုက်မြင်နေတော့ဆိုတောင်းပြောင်းမယ်ဆိုတော့အဲလူ့ဘဏ္ဍာရေးမှာဆိုရင်အများကြီးပြောချင်တာမဟုတ်ဘူးတောင်းယူသင်္ခါကရာတောင်းရတဲ့အခါတောင်းယူရပါလေဝမ်းရမယ်ရမယ်ဥစ္စာကိုတောင်းယူရတော့မရဘူးဆိုတော့သိကြပါသူကရောပြောတဲ့သိကြဟောတာပဲဘာလို့တက်တဲ့ကိစ္စကွာမရတဲ့ကိစ္စကဘာလို့ကြတာလဲဘာလို့တက်တာဆိုတော့ဘာပါလဲဝမ်းရရမယ်ကိစ္စကိုဆိုတာပါဆိုတော့ကျန်တောင်းယူပါရဲ့လားဘာလို့လဲလူကြီးတွေတောင်းတောင်းယူရဲ့လားအခုရမတောင်းတော့ဆိုတော့တောင်းအတောင်းကိုပြတ်သွားလို့တော်ကြရလားဒါကြောင့်ဘုန်းကြီးတို့ကလည်းပြောတယ်အိုးတောင်းတဲ့ပုဂ္ဂိုလ်ကတစ်ဆုံးတစ်ဆုံးရတယ်လို့ဆိုတာခင်ဗျားတို့မနာပါနဲ့နော်မင်းလည်းတောင်းတဲ့ပုဂ္ဂိုလ်ဆုဆဲတနာပါဆိုတာတောင်းတယ်ဟုတ်ပြီလားတောင်းနေခြင်းမရပါဘူးလို့လူလို့ရှိမှအဆန်းဆဲရမယ်ဆိုတာတော့ကြောက်တောင်းနေခြင်းတစ်ဆုံးတစ်ဆဲရတယ်ရှင်းမလားလည်းလူလို့ရှိမှအဆန်းဆဲတော့ကြောက်ဘယ်နဲ့တောင်းရင်လည်းရင်တောင်းရင်မင်းတို့ဒါပဲဥက္ကမောင်တို့တဲ့နာစီဆိုင်တို့လူကြီးတွေတောင်းနေကြည့်နေလားသူခဲရကြိုက်တာဒါပါဘယ်မှာကိုရဒါဆိုကြိုက်ကြတယ်လူလားကွာသူတို့ကြိုက်ကြလေသေးလားမင်းတို့ကတတန်းရလို့မအနေဆိုးတယ်လို့တပတ်ပါကြတောင်းနေတဲ့ဘာရမတို့ကျုပ်ကခန္ဓာကိုယ်ကြီးကိုသူတို့အကျဉ်းပြအောင်လုပ်ကြပါစေအကျဉ်းပြအောင်လုပ်ကြပါစေဆိုတော့ကျုပ်ကခန္ဓာကိုယ်ကြီးကိုသူတို့ဒီကံကိုသင်္ခါမရစွာဒီကံကောင်းကောင်းပြအောင်ကြည့်ကြပါစေဆိုတာပွားတယ်။ဒါကြောင့်ဒီဒီကံကလေးကိုသင်္ခါမရစွာကြည့်မှာပါပဲ။ဒီဒုက္ခစိတ်ကြီးလဲနေတာပေါ်မလို့။ဘယ်လိုပေါ်ရလဲ။တောင်းနေတာနဲ့ဒီကံကလေးကခင်ဗျားတို့ကတော့လူခန္ဓာ၊နတ်ခန္ဓာ၊ဇမခန္ဓာလို့အားလုံးရာဓမတွေကလည်းသင်ပြောကြတာပေါ့။ဟုတ်လား။ပြောကြပါလား။ပြောလို့ပြန်မှာလဲအချိန်ကလေးဤတိုင်းလဲလို့ပဲဖြစ်နေပြီလား။ဖြစ်နေတော့ဒါကသူကမြင်ရတာခမရတာတမှုရိသစ္စာလမ်းဆုံးနေတယ်။ဘာမှတသစ္စာခမရတော့မထိုးရင်ဘူး။ကဲဒီတိုင်းကိုကြားရမယ်။နောက်ကဘာရမလဲ။ကြားရကြဘူး။ခမရတော့တဏ္ဍာပိရိစ္ဆာငမရကကြည့်ကြပါစို့လို့ဆိုလို့ရှိရင်ခမရကကြည့်။ခမရကယခုပေါ်တဲ့ခန္ဓာကိုကြည့်ရမယ်နော်။ဟုတ်ပါဘူး။ဝိပဿနာလုပ်တဲ့ပုဂ္ဂိုလ်ဒုက္ခမှာကိုကြည့်ရ။ဟာဒီလိုမျိုးတော့ကြာလာပြီ။ဘာရမလို့ရှင်ပြောနေလဲ။မလဲလို့လေ။မျိုးရတော့ကြာဥပ္ပိဒါဆိုရှိပြီးပြီးတော့ဘယ်လိုရှိပြီ။အိုးဘာရမလို့ဒုက္ခခန္ဓာတွေကဉာဏ်မတက်ရလို့ကအခုအပြစ်ပေါ်တဲ့ခန္ဓာကကြည့်တော့ကျုပ်ရှင်းပြောပြတာမဟုတ်။ဘာကြောက်။ဘာကြည့်ရ။အပြစ်ပေါ်တဲ့အပြစ်ခန္ဓာကြည့်ရမလား။အဘိဓမ္မာကျင့်တာကိုသုတ်ကံပြောမယ်။အဘိဓမ္မာမကျင့်ဘူး။သုတ်ကံမပြောဘူးဆိုတာသိတော့အဘိဓမ္မာကျင့်တာအဟောင်းမှန်တာကိုခင်ဗျားဘာဖြစ်လို့မဟုတ်ပါလို့မျိုးဆိုတော့အဘိဓမ္မာနေလို့မင်းညာဝမဖြစ်ဘူး။ဟ
င်းတာတင်ပါအနာရခန္ဓာလာရတာဟောပြန်လို့ရှိရင်မင်းတို့ကံတော်မရောက်သေးဘူးနဲ့မင်းတို့မှန်းကြီးရမ်းကြီးဖြစ်နေမှာပေါ့မဆက်ရဘူးလားဒါဖြင့်ရာဂမရုပ်ပေါ်ကဲတဲ့ခန္ဓာကိုကြည့်ကြတယ်ရှင်းလားရာကြီးရမယ်ဘာကျက်ရဒီကဘာပုံစံတွေ့ရင်လေရမရလေပုစ္ဆာပြီးပြီလို့ကအမှုကြတယ်ဘာရှင်းမှာမတောင်းလေပုစ္ဆာပုံပြီးမှာရုပ်အတ္တခန္ဓာမှာပြောင်းချင်အောင်လို့ရှိရင်လေပုစ္ဆာပြီးမှာတပည့်ကြတာလားဘာကြီးရအတ္တခန္ဓာကြီးရအောင်လေရမရဒီမှာပြောကြည့်တယ်နဲ့မှတ်ပါလေရမရဒီကံကရှိတဲ့ကဘယ်ခန္ဓာကြီးရမလဲအတ္တခန္ဓာတော့ရှိအဟောင်းမကြည့်ရနဲ့နော်အဟောင်းမကြည့်ရနဲ့ဆိုတာဒီကရင်ခွင့်ချင်းပြောမယ်ဒီကရင်ဓမ္မတွေရှင်းပြပါအဟောင်းကမရှိလို့မရှိနေကြတယ်တပည့်ကြဘယ်လိုသိကြဆက်ခွင့်ဘယ်လိုပြောတာဒီကရင်ဓမ္မတွေမရှိလို့မရှိနေပြောတဲ့ဥစ္စာကျွန်တော်တို့ကပဲရှင်းတယ်လို့ကြည့်မယ်ရှင်းတယ်ဒါတော့ဘူးမလဲဘူးဒါကလည်းမရှိလို့ကြည့်နေမှာမရှိလို့ကြည့်တာလားဘယ်လိုလဲတော့ဘယ်ချက်ဘူးဘုရားနာရကံကကြည့်ပါဆိုတော့ဘာမှမလာသေးတဲ့ဥစ္စာရဲ့ဥပ္ပဏ္ဏလေဥပ္ပဏ္ဏလေဘာမှအခဲတမျိုးပဲမဟုတ်ဘူးသေမနဲ့လေမှန်ပါဘူးတရားကျက်ကျက်ဒါနဲ့အဋ္ဌကံကလည်းမရှိပါနဲ့ရှင်းလားဒီကအနန္တခန္ဓာလဲရှိပါဘူးဘယ်ကံကကြည့်ရမလဲဒီဘုရားမှာယခုပေါ်သေးတယ်ဒီကံလေဒါတူစားမှတ်ပါနော်ဘယ်လိုမှကြားမလဲလက်ယခုပေါ်သေးခန္ဓာလို့ဆိုတော့နာရီသင်ကြပါတယ်လေယခုဘောဇခန္ဓာဆိုတော့သိပြီသင်ကြပါတယ်အဲဒီယခုဘောဇခန္ဓာကိုခင်ဗျားတို့ရှိလိုက်လို့ရှင်တတဉဏ်ပေါ်လာလိမ့်မယ်သူ့မှာမတူသေးလို့ရှင်တတဉဏ်မပေါ်ဘူးပေါ်ပါအဲဒါကြောင့်ဒကာရမတို့နာရှိရင်းနဲ့ထောက်ပါတဲ့တကယ်တမ်းသူ့ရဲ့စိတ်ကိုပြောရတာမလဲပါဘူးဟုတ်လားနာရှိရင်းနဲ့ထောက်ပါလို့သူပြောတာလေတောင်းနာရှိရင်းနဲ့ထောက်ပါဆိုတော့တတိပ္ပံခန္ဓာကိုပြရပါတော့ခင်ဗျာလို့ဒကာရမတို့ကတမ်းပါရပါပဲအဲဒီတမ်းပါနဲ့ဆင်းရဲရောက်တော့ဘုန်းကြီးတော်ကဗုဒ္ဓဘာသာကိုကျွန်တော်တို့ကဘုန်းကြီးပြောနေတဲ့အပန်းကကြားကြရလားလို့ပြောတာပါဟုတ်အားကြားလို့ရှိရင်ကြားရစိတ်ပေါ်ဘာကြောင့်ကြားရစိတ်ပေါ်ဒါဒီလိုတန်ခံရတယ်ကြားရစိတ်ကဘာလို့ဒီကောင်လေးကလည်းကြားရတယ်ကြားရစိတ်ကဘာခံရပါလဲဟောဟုတ်တာပဲအခုကလေးကြားရစိတ်နဲ့သူနေတာပဲလို့မဆရာကြီးလားဒီကြားတဲ့စိတ်ကဒုစက္ကံခံရလို့ဆရာကြီးကပြောတယ်တရားဓမ္မတွေလည်းအင်းကူးမှပေါ်လာတဲ့စိတ်ဆိုတော့ငါကဒီသံဃာရှင်တွေကဒီကြားတဲ့စိတ်ကိုမရှိပါဘူးရှိပါတယ်ဒါပေမဲ့မရှိလို့ဆိုရင်ဒါဒုစက္ကံရှင်းမရှင်းရှင်းပါဘူးနိုင်လားအာဒါဒီကြားလို့ဆိုရင်ဆိုရင်အရင်ကြားတဲ့စိတ်တွေကဘောကုန်တယ်လို့ပြောလို့ဆိုရင်ဆိုရင်အတိတ်ဖြစ်ပုံပါသေးတယ်လောက်မနေတော့လို့ရှိကုန်မရှိလို့မရှိနဲ့ရှိကမရှိတော့ဘယ်နဲ့လဲမရှိပါဘူးမရှိကြပါနဲ့ရှိကမရှိတော့မရှိကြပါနဲ့ရှိရင်ခင်ဗျားတို့ပုံမှန်ညပဲဟုတ်ပါဘူးတပတ်ကြရတယ်ရှိရင်ဘယ်နဲ့ဆိုကြပုံမှန်လို့ပဲဆိုတာဒီပဲရှင်းမှတ်လားဒါကိုခင်ဗျားတို့ကကြားကြရတယ်အဲ့ဒီကြားကြတယ်အိမ်ကပါလာတဲ့ကြားကြကအခုတောင်နဲ့တွေ့မှာပေါ်လာလားဒါဖြင့်တော့ဒုစက္ကံခန္ဓာဒါစိတ်ကိုခန္ဓာဖြစ်မယ်ဆိုတော့ဝိညာဉ်နဲ့ခန္ဓာဘယ်မှာသိရလဲသူကအတန်မှမသိဘူးလားသိတာသိတာကံတော်ဆက်အရမ်းသိတယ်ဒီထဲမှာလည်းဓမ္မတွေကသုံးပြနေတဲ့အတန်ကိုကောင်းရင်လည်းကောင်းတယ်ဆိုတဲ့ဝေဒနာကလည်းဒီချက်ပါဒီကံဒီပြောတဲ့ကံနဲ့သဘောလို့ပြောတာလည်းမှတ်မှာပဲမှန်ပါဦးလားဒါကြောင့်စိတ်ဘယ်မှာခံရလဲပါတယ်ကောင်းကောင်းကိုခံကြတဲ့ဝေဒနာခံတာမှတ်တဲ့ခြင်းရခံတာမှန်ပါဦးလားစိတ်ငါကောင်းကောင်းနဲ့ဒီလိုတွေနိုင်ရင်းနေတာဆိုတော့တစ်ခါတော့ခံရလဲပါမှန်ပါဦးဘာဘာဒါရင်စိတ်ဓာတ်ခန္ဓာကိုလေးပါးဖြင့်မင်္ဂလာဖြင့်အဲလေးပါးဖြင့်နေပြီးကံစင်ချဦးလားဒါဖြင့်ဒါရမတို့ဝေဒနာခန္ဓာငြိမ်းခန္ဓာဉာဏ်ခန္ဓာဝေဒနာခန္ဓာဒုက္ခခန္ဓာသင်္ခါရခန္ဓာလို့လေးပါးမဆုံးဘူးလားဘာမလေးပါးဆုံးဒီလေးပါးကိုဒါရမတို့ဘာခန္ဓာလို့ဆိုကြပါမယ်သူစိတ်ဓာတ်ခန္ဓာမင်္ဂလာရအောင်ဆိုတာဩဒါရင်လေးပါးလောကဆိုတဲ့တပည့်တွေဆိုဒီချိန်မှာရုပ်မပါသေးဘူးဆရာလို့ဒကာဓမ္မတွေလည်းဆွေးခြင်းဆုံးမှာ။ဟုတ်ပါရဲ့ဒကာဓမ္မတွေကရုပ်ပါတယ်။ဒီရုပ်မရှိတဲ့ပုဂ္ဂိုလ်ကြတော့ဒီကြားရတဲ့ရုပ်မရှိတဲ့ပုဂ္ဂိုလ်လူတွေနဲ့မှဒီဆုံးကြည့်ရင်းဒီကဗတိညာဏ်နဲ့အော်ဒီလောက်လို့ရမလားမရဘူး။ရကြပါ။ကြားရုံရှိတယ်။ဟုတ်ကဲ့။ဒါကြ။ဒါကြောင့်
ကျောင်းရဲ့ခရိုင်ကလည်းငါတို့ကဘုရားကလည်းကျောင်းနဲ့ရှိနေတယ်ဆိုတော့ဘောရည်လားဟုတ်ပါဘူးဒါကြောင့်ကျောင်းရဲ့ခရိုင်ထဲကခန္ဓာကနေပါဆိုပါပါအဲ့ဒါသုခပါခန္ဓာလေးမလားအဲ့ဟိုအမှုကဘုရားလာလို့ရှင်းနေလားဒါကနေခန္ဓာကနေပါဆိုပါပါအင်းကျောင်းငါးပါးဖြစ်ကျွန်တော်ဆိုတော့ဘယ်နဲ့လဲဟုတ်ပါဘူးပါပါကျောင်းငါးပါးဖြစ်တယ်ဆိုတော့ဒါကငါတို့ကမြင်နေတယ်ဆိုတာမလို့ပါဘူးအဲဒါတင်ပါလာတာဒါဒီကျမှာ၅ပါးလာတာမေးတာဒီကျမှာ၅ပါးဆိုဒီဒီကျမှာတောင်မှဒီတန်ကျမ်းမှာ၅ပါးဒီကျမှာတောင်မှဒီတန်ကျမ်းမှာ၅ပါးဆိုတော့ငင်းတယ်လို့ပြောကြတယ်အဲဒီခန္ဓာကိုကြည့်ရမယ်ရှင်းလားကြားရနော်ကြားရတယ်ဘယ်နှပါးဆိုတယ်ဟုတ်ပါဘူးကြားရတန်လေးကိုကာယရပုဂ္ဂိုလ်မှန်တယ်လို့ရှင်းရင်ဒီကနဂနေပြီးကြာလာလောကမလိုက်ဘူးဟုတ်ပါဘူးအင်းကြားရမှာကဘာလိုက်ရလဲလောကလောကလည်းဆိုမကြားမနေဘူးဆိုတော့ဥပါဒဏ်ကဟုတ်ပါဘူးအခုအနာပုဂ္ဂိုလ်မှာတော့မရဲဆိုတော့ခန္ဓာကိုယ်ကအနာပုဂ္ဂိုလ်မှာတော့မရဲဆိုတော့ခန္ဓာကိုယ်တို့ဘုရားကလည်းပြောတယ်ပြောဦးလားပြောတော့ရင်တရားကံဘုရားကမနောကံဆိုတော့ကျွန်တော်တို့ဒီခဏနောက်ကဒီခဏငါးပါးနောက်ကတဏှာဥပါဒဏ်ကံလိုက်မလို့ဘူးလေ။ဒါဖြစ်နေကြောင်းဒီပြိဿတမှုပါ။အခုမှပေါ်တဲ့ပြိဿတမှုပါ။အိမ်မှာလာတဲ့ပြိဿတမှုပါလို့ဆိုလို့ရတယ်။ဟုတ်ပါဘူး။ဒါပေမဲ့အဲဒီကံလာတဲ့ပြိဿတမှုကဘုရားကဘုရားမမြင်တော့ဘူး။ဒီကံကဖြစ်တာဆရာ။မဆင်းနိုင်ဘူး။ဒါကလည်းဒါပြိဿတမှုပါပါလေ။ဒါကတော့ဘာကြောင့်ကုသကံပြိဿပိုးဒီပြိဿတမှုပါ။ကုသကံပြိဿတမှုပါ။ဒီပြိဿတမှုကိုရှုရမှာ။ဘုရားလာရှိရမှာဒီလိုပဲဘုရားပြိဿတမှုပါအခုပေါ်လာတဲ့ပြိဿတမှုကရှိရမှာဒီလိုတော့လို့ရှင်ဘုရားတို့တရားတော်မှာဘုရားရှင်းပြတယ်ငါအထုတ်ပါတဲ့မြတ်ကတတ်မှန်ဒီမှာငါဆက်တော်ဝင်ပြီငါအထုတ်မြတ်ကတတ်မှန်ဒီဘာကြအခရရာဇကုမာရမင်းသားကိုပြောတာပါငါအထုတ်မနေရဒီလိုဆိုတော့တရားရှိနေရလို့ရှိရင်ရင်းနေရအလွန်ကျန်းတဲ့ပုဂ္ဂိုလ်ခဏရဆုံးတပည့်ကြတာအလွန်ကျန်းတဲ့ပုဂ္ဂိုလ်ကလည်းတရားပုဂ္ဂိုလ်ကခဏရပါတယ်အလွန်ဉာဏ်နဲ့ကျန်းတဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်ရင်းနဲ့ညအားထုတ်မနေရပါနဲ့ဒါကတော့ဟောအခုရှိနေကြတာတွေကတရားဓမ္မတွေဒါမပြည့်ဘူးခက်အခုပေါ်လာတာလေးကိုအခုနောက်ကညာမလိုက်ခင်မလိုက်နေတော့ဒီလိုကဘုရားကတန်းသွားတယ်တရားဓမ္မကိုသိရပါလေ။သိလို့လို့ရှိရင်ဒကာဓမ္မတွေဒီကောင်ကမှတ်ခံလိုက်တယ်။ဒီကောင်ကမှတ်ခံငါးပါးလိုက်။မလိုက်ဘူး။ဒါဆိုဒါဒီအရေကဥမ္မာငါးပါးရှိ။ငါးပါးကဒကာဓမ္မတွေကစိတ်တဏှိကဓမ္မကျင့်စိတ်တရှိ။ဝေဒနိကဓမ္မကျင့်။အဲဓမ္မနိကဓမ္မကျင့်ဒီကောင်ပညာတွေစေတနာတွေရှိလိုက်ကြပါဦး။ကာနိကဓမ္မကျင့်တဲ့ဒီခဏအခဏလေးရှိလိုက်ကြပါဦး။ပါရင်းကအဲ့ဒါတပိဿံတခုရှိပြန်ပါတယ်ဆိုတာကတော့ကြောက်တယ်ရင်ဆိုတော့ငါကကပြတ်မှာပဲပြန်တယ်ပြတ်တယ်ပြတ်အဲ့ဒါဒီပြတ်တယ်ဒကာရမတွေကလည်းဒီကာရတတ်နိုင်ဖြစ်တဲ့ဖြစ်ပြီးဟိုးခဏငါးပါးတော့ဖြစ်ခဒီခဏငါးပါးကငါ့ကနေပြီးရှိမဟုတ်လို့ဆိုတော့ရှင်ဒီပြိဿတမှုကဘယ်နည်းနဲ့ကြာပြတ်ဖို့ပြတ်ဒီပြိဿတမှုကလာမတဏှာဥပါဒံခံလာမကံမဘောဖြစ်တယ်ဇာတိကလာမှာဘူးမဟုတ်ပါဘူးလားမဟုတ်လားဇာတိကိုဖြစ်ရတယ်ဇာတိမှာမလာတော့နဲ့ခင်ဗျားတို့ပိုးပိုးဆိုတော့ဗြဟ္မရဏကဘယ်နည်းလဲလားလာရောက်ရှိနေရတယ်အဲဒါကြောင့်ဘုရားပရိစ္ဆေသမုပ္ပါဒ်ကိုဘုရားကနေသိဆက်တာပဲဘုရားသိရင်ဆက်တာဟုတ်လားသိသိလိုက်ကြတယ်လည်းဘာဖြစ်ပြတ်တာပဲဘာဖြစ်လဲဒီဘဝမလို့ဒီဓရမတို့အရေးကြီးဆုံးလို့ပဲပြောရမှာပဲ။ဘယ်မှာရှိသေးလဲ။ဒီဘဝမလို့ဒီအရေးကြီးဆုံးလို့ဆိုတာအရင်ဓရမတို့ရှင်းမလား။ဒါဖြင့်ဓရမတို့ခင်ဗျားတို့ဘယ်တဏှာရတာတန်လာလို့ရှင်းတယ်။ဒီကတိကမလာပါဘူးနဲ့ဆိုတော့ခရီးသားလို့မရဘူး။ကမ္မဥပါဒ်ကိုဟုတ်။တွေ့ကံတွေ့ဥပါဒ်။ကမ္မဥပါဒ်ကိုဓရမတို့ခရီးသားလို့ရ။မရနေတော့သမိုင်းပါကဖြစ်ပြီးသမချင်းဒီဝိပါကကြီးအစောပွားလို့ဝိပါကနဲ့ဆော်လို့ဆိုတော့ဇာတိဖြစ်လို့ဆိုရင်ဇာမရဏလာမှာလေ။မလာတော့နဲ့ဆိုတော့မလာဘူး။အဲ့ဒါဘယ်လိုပုဂ္ဂိုလ်မလာတာလဲနဲ့မဲတော့ဒီပုဗ္ဗံခန္ဓာကိုသူငါကနေပြီးပြိဿမှုကဆက်တဲ့ပုဂ္ဂိုလ်မလာ။ဒီပုဗ္ဗံခန္ဓာကိုသူတော့မရှိနိုင်တဲ့ပုဂ္ဂိုလ်မဟုတ်။
ရှင်းမလားဘာပြောမှမရှိဘူးအဲဘိဓိကံကနာပြောတော့မဟုတ်ပါဘူးမှန်ပြီလားမပြောတော့ဘိဓိကံပြောဝင်လားပါလားမပြောတော့ဘိဓိကံကအင်းပြောလိုက်ပြန်ပြောတယ်မဟုတ်ပါဘူးလည်းဒီဘိဓိကံကတန်းလိုက်ကြရသေးတယ်ဒါဖြင့်ကျွန်တော်တို့ခဏကရရတာကကုညာတာမင်းသားတို့ပြောရတော့ကွာဆောင်းနေတာကဘိသုဗံပြောတယ်ရှိလို့ရှိရင်ဖြင့်မြတ်အတိုင်းတန်းရှိနေကြရမနဲ့တတ္တဝံတည်တာပဲဆိုတာဟုတ်တယ်ဟုတ်တယ်ဘုရားမြတ်ပြတ်ကိုရပြန်လာရဟန်းရဲ့နေရာကြဒါကသူ့ရဲ့ခါပဲလို့ရှိရမှာလေမေးလို့ပြောလာဒီမှာတော့တကားကတော့ဆင်းလို့ရသူရှိရမှာပဲကာဏုပဒနာကြည့်ရင်ကိုရှိရုပ်ရှိပေါ့ဗျာဘာသာရတဲ့ဒီလိုမျိုးရအောင်ရှိရတော့မှာပဲဆိုတော့ဒီကံကံသာရှိတော့ငါးပါးရှိငါးပါးရှိပြင်မဲ့လေဒီဘက်ကသုံးကြတာဓမ္မတွေကနာပါစရုံမရှိနဲ့သူပြလိုက်ကြနော်နာပါတော့ရှိတယ်သူဖြစ်ကနာပါပဲဗျာနာပါစရုံမရှိနဲ့ရှိရင်ခင်ဗျားတို့ဉာဏ်မပိုင်ဘူးဒီမြတ်ကညာကမပိုင်ဘူးရှင်းမလားမြတ်ကညာကပါတယ်ဒါဘယ်တော့မပိုင်ကြတယ်လို့မေးတဲ့အခါကျတော့အဲဒီလိုလိုရကငါ့ကိုခံရမလို့ဖြစ်အဲ့ဒါဉာဏ်တစ်ခုကနေငါ့ကိုခံရမှာရှင်းမလားငါ့ကြီးကလည်းဒီဘက်ကလည်းသူတမျိုးတက်ပြီဘယ်နဲ့ကနာတမျိုးတက်ပြီသတိရင်တူကြရမလို့တော့ခင်ဗျားတို့ဒီဘက်ကထက်တာတစ်ခုကိုအားလုံးတရားတော်မှလည်းရှုပါဘယ်နာကြရင်သိကြရင်သိစဉ်သာရှိတဲ့တရားတော်မှတခုတော့ရှုဘယ်မှာတခုတော့ရှုပါတဲ့တခုတော့ရှုလိုက်တဲ့အခါကျတော့ရှင်းဖြင့်တရားတော်မှတဲ့ဗန္နမအမှုကြားချက်ကိုပဲရှုနေတောက်ကြတယ်ဒါကြတဲ့ကြောက်ရွံ့နေရှိနေတဲ့တိုက်တော်ဆိုကြောက်ရွံ့နေဖြစ်ဖြစ်ဖြစ်တဲ့ကဒီကမကြောက်မကြမ်းမဖြစ်ကြတဲ့ကကြောက်ရွံ့ဆုံးတော့သူတို့ကတန်းတန်းနေမှာမဟုတ်ခဲ့။မေးပါဦးမလား။အဲကြောက်ရွံ့နေဖြစ်တယ်ကွာ။ရောဂီပြန်လာဆရာမတို့ကြဘူးလား။တန်းတော်ဆုံးဓမ္မတို့ရောဂီပြတ်သွားတဲ့အခါကျလို့ရှိတဲ့အခါမှာလည်းဓမ္မတို့ရှိတိုင်းရှိရမှာလား။မရှိတဲ့ရှင်ရှိရမှာလားဆိုတာလည်းခင်ဗျားတို့နောက်မှလာတဲ့ဓမ္မတွေကသိမှာမဟုတ်ဘူးနော်။ရှင်းလားရှင်းတယ်လို့ရှင်းရမှာလားကြားရတယ်လို့ရှင်းတယ်လို့ရှင်းရမှာလားကြားရတယ်လို့မရှိတဲ့အချိန်မှာရှင်းရမှာလားဒါမေးခွန်းတော့ပုံမလိုဘူးလားရှင်းတဲ့အချိန်မှာတော့မရှိနဲ့တဲ့ရှင်းလို့ရှင်းခင်ဗျားတို့အော်ရှင်းရတယ်ကြိုးရှင်းမိတယ်ဆိုလို့ရှင်းရင်ခင်ဗျားတို့အမှားအတက်ကြီးအဘကရှင်းတဲ့အချိန်ရှင်းရင်ပါလားရှင်းတဲ့အချိန်ရှင်းရင်အမှားကြီးတယ်အမှားကြီးတယ်ဒါကြောင့်အမှားကြီးတယ်လို့ဆိုရတဲ့ဆိုတော့ဘာသာကားတို့သတ္တဝါကံမှာတစ်စိတ်သာအသက်ရှင်နေတာကိုရဒီတစ်စိတ်ဆက်ပြီးမှနောက်ဆုံးဘဝဆက်ရမလားတစ်စိတ်ဆက်ပြီးမှအဲဒီဒီကြားရည်ဟိုဆုံးထုတ်သွားပြီးပြီးနောက်မှသာလဲတရားဓမ္မတွေသိစိတ်ကလာနေမှာတဘက်ကကြားစိတ်ထုတ်တော့သွားပြီးမှလာတော့သိစိတ်ကလာနေတော့ဘာပြောလဲတော့ဆိုတော့တရားမှာနှစ်စိတ်ရှိတယ်လို့ထုံးစံမရှိဘူးတကယ်နဲ့မဖြစ်တော့ဘူးစေကမ္မမေကမ္မလာတဲ့ဒေသာဓမ္မတွေကသူ့ဒီကာလနေတော့အော်ဒါဆရာကဒုစုတန်တဲ့ရှုဆုံရတယ်လေသူသူ့ကိုပြတ်သွားပြီးမှရှုတဲ့ညာဟာပေါ့မှန်တယ်ဘယ်ညာတန်ရတာမပေါ်နိုင်တော့အင်းဒါဒီကားလို့ဆိုဘယ်လိုပြရမှာလဲမရင်းဆိုလို့ဆိုရင်ဟောခုနကကဒီနေရာမှာသူရှိနေတာအခုမရှိတော့ဘူးဆိုတော့ဆက်ပြီးပဲဦးရှိခုနကဒီနေရာမှာသူဆက်လို့ဖြစ်လို့ရဲ့အခုလည်းကြားလည်းမတွေ့ဘူးဆိုတော့ညာပညာမယ်။ဘုံဘုံကဒီစိရက်ဖြစ်တယ်နော်။ကြားတော့။အာဒါကြောင့်စိရက်စိရက်ဖြစ်ပါတယ်။ဘုံဘုံကဒီကြားတဲ့အခါတော့မရှိတော့ဘူး။ဘယ်သူမရှိပါတော့ဆိုတော့မိမိခန္ဓာ၅ပါးမရှိဘူး။ဘယ်သူမရှိလဲ။ဘုံဘုံခန္ဓာလား။ဘုံဘုံကအင်းဘုံကအခုကြားတဲ့ခန္ဓာ။ဘယ်ခန္ဓာမရှိလဲ။ဘုံဘုံခန္ဓာ။အဲဘယ်ခန္ဓာမရှိတာကိုပြီးပေါ့ပါ။ဒါပါလေ။ဘုရားကမပေါ်ဘူး။ဘုရားကလည်းဒါတော့ဟောတယ်လို့ငါကသူကသိသွားတယ်ပဲ။အဲဒါကဟောတယ်ဟောတယ်တဲ့။ဒါကတော့ဒီကောင်ကခါရမ်းတယ်ကြောက်ကောင်းဆိုတဲ့ပုံပါကနော်။ဘုရားကလည်းဒါတော့ပေါ်လုံးလို့ပြောရပါလား။ဘုရားကလည်းဒီလိုလုပ်ကြတော့ဒါကလည်းလာရမှာပဲ။ဘုရားကလည်းကြမ်းထားတဲ့ငါကလည်းဒီစက်ပံလို့ပြောလိုက်ပြီ။ဘုရားကကြမ်းမှာလေ။ဟောတာ။ကြမ်းမှာဒါကြမ်းမှာ။ဘုရားကကြားနေတယ်ခင်ဗျာလေမနေ့အားဖြင့်ညရမယ်ညအားဖြင့်မြတ်ဘုရားကပြောနေတာကိုကြားရဆရာဘုရားကပြောတယ်မဟာမေဟုဆိုတာတော့မဟာမေဟုလို့လည်း
်ရဲ့ဘုရားဘာလို့လဲဘုရားမင်္ဂလာတွေလဲဆရာဆရာကလည်းဘာလို့ကြံ့မှာတဲမှာနေရဲနေလဲလားဘုရားကမဟာနာကိုသိသွားပြီမသိသေးဘူးလားဘာမှမကောက်မှန်တာကဘာလဲဆိုတော့ငင်းလေဒီမှာလေးကိုဟုတ်လားလူကြားတယ်ကြားတာလေးကိုသဘောကျတယ်ကျန်လာပါလေဒီလိုကတော့ကျန်လာကျန်လာတယ်ဒါပြန်တော့ဒါမျိုးသူကလည်းဖက်တာလားမဖက်တာလားမဖက်ဘူးမတားတော့ဘူးခင်ဗျားတို့ကကျန်လာဘုရားကပြောလို့လားကိုယ်ကအရှင်ကြီးကလည်းကိုယ်ကသွားထားတဲ့လမ်းကြောင်းကြီးဖြစ်နေလို့အပြေးတန်ရင်းနဲ့တားမရတာပါပါကက်ကအမှန်ပါငမဲကြားတဲ့ဆိုရင်ကောင်းတယ်တနာလားကျန်လာတယ်ဆိုတော့ကအင်းကာယကံကိစ္စကအဲ့ဒါကိုသိနေတယ်ဒကာရမတွေမရတော့သိနေတာဒီဟာကပြက်ပြက်ပေါ်ဆုံးပါတဲ့ဒကာရမတွေမရတော့ဘူးပဲဟုတ်ပါဘူးဒါကဝိပဿနာလို့ဆိုတာဘာသာလို့ဝင်ဆိုရဆိုတော့အားလုံးဒကာရမတွေယနေ့မှတဲ့ပရိစ္ဆေဓမ္မကဖြတ်တာဟုတ်ပါဘူးသိလားဝိပဿနာလို့ဆိုတာကဖြတ်ဆိုတာဒီကားလို့ဆိုရင်ဖြတ်ရှိလို့ဖြတ်တာပဲဟုတ်ပါဘူးဆက်ဆိုရကြဘာလာတယ်ဘာလို့ခေါ်ရလဲဘာလို့ဒီပုဂ္ဂိုလ်ကဆက်နေတဲ့ပုဂ္ဂိုလ်မို့ဆက်ပေးနေရတာရှင်းမလားအဲ့ဒါမကြေရခင်ဗျားတို့ကဘယ်လိုမျိုးနေလို့ရှိကြလဲဆိုလို့ဆိုရင်ဘယ်လိုရှိလဲဘယ်မှာဆက်ကမပါတယ်ဒါပါလို့ဟုတ်လားဆက်ကငါခေါ်ရစီနေတဲ့ကြတာဘုန်းကြီးကတန်းလာလာလို့ရမင်းနဲ့ဘုရားငါလည်းတော့ဘယ်လိုသိရတာပါပါလဲကိုယ်ဟောနာကအဖြစ်ဆက်ကိုယ်ဟောနာကအဖြစ်ဆက်ပြီကျန်လာအဲ့တော့ဒီဆက်နေတော့မရတာဟာဟမ်ကောင်းလားဒီလိုတွေတွေ့ရတယ်ဘာပါမလဲလားဥပ္ပတ္တိကမဟုတ်ကြလားလုံနေနဲ့ဒါဆက်တာလေအကက်ကကျန်လာကျန်လာပလားဒါကဘာရမလဲဘာလို့ကြောင်းမျိုးရတာဆောင်းမှာကောင်းခင်ဗျားတို့လိုတယ်အခုဆက်လိုက်တော့ဘာလဲကွာဟာဘုရားဆက်လာဘုရားမတ်တော့ကွာဟုတ်ရပြစ်စံပါတော့ဒီကံကလေးကကြမ်းနှက်လို့ရှိရင်ဘင်းရရမှာပဲလို့ဆိုတော့ခင်ဗျားတို့ကဒါကဖြစ်တာကဘူးရောက်သွားတန်ပြန်ရောက်သွားပြီရောက်သွားတော့မက်ကမကြီးနှမ်းနေတော့ကြောင်းကလေးကခေါ်နေမခေါ်ဘူးလားဟုတ်ပါဘူးအဲ့ဒါကြောင်းကလေးကတော့ခင်ဗျားတို့ကကန်းမခေါ်ဘူးလားခေါ်လို့ဒီကံကခင်ဗျားတို့ကအင်းဆောင်ကဆုံးမှာကားတယ်ခင်ဗျားကဖြစ်တာလို့ရှိလို့ရလားဆိုတော့ပြစ်စံပြစ်စံပြောင်းမှာပေါ့ဒီလိုကတော့ရှိလို့ပြောင်းမှာပေါ့ဘူးရောလားအဲ့ဒါသမားတို့ကုလသာကဆွေးရုံကိုတော့သမားတို့ကမကြည့်ဘူးဓာရမီကြောင့်လို့အခက်ခက်ကလွတ်ကုန်ပြီမလဲဘူးလားဒါကဝင်ကုရဆိုရင်ဓာရမီစားကြမလားကုရကအဆက်ညင်းလို့မရပါလို့ဆိုကြမလားသဘောပါအဲအလုံးလေးကြည့်လို့ဆက်ပါဒါကဘုရားကဓာရမီစားဥစ္စာဘာမှမဟုတ်ဘူးခင်ဗျားတို့ဒါကဓာရမီကဆရာကဟောထားတယ်မင်းတို့သစ္စာရဲ့ဆံနဲ့တွေ့တယ်။ဆုရကောဒါဒုက္ခသစ္စာလည်းတွေ့လို့ရှင်။အဲ့လိုမျိုးဆက်ရှင်မင်းတို့ကပါရမီလိုဦးတဲ့။ဒါကတော့တော်တော်များများတွေ့နေတယ်။ဒါပါမျိုးကိုပါလို့ရတယ်။သစ္စာဟောရတဲ့ဆံနဲ့တွေ့ပြီးတယ်။ရှင်းလား။သစ္စာကိုဟောရတဲ့ကောင်မင်းကသစ္စာမြင်လို့ရှင်ပြီးပါပဲရှိ။မချက်ခဲတာလား။သစ္စာဟောရတဲ့ဆံနဲ့တွေ့တယ်ကျက်နော်။ကိုယ်ကသိလိုက်ကြတာသစ္စာမြင်ဖို့။တစ်ချက်ဆိုတော့မပြီးဘူးလား။ဘယ်လိုခံရမှာလဲ။ဘယ်လိုခံရမှာလဲ။ဒီလိုခံရတဲ့ကောင်ကလည်းမရဘူးခင်ဗျာ။ကြောက်ကြတယ်အဲ့လိုကြောက်ကြတယ်။ဘယ်လိုလဲ။တရံကတော့ဘုရားမြင်မှာဟုတ်။ဘုရားကမြတ်ဗုဒ္ဓရောင်နဲ့ဆင်းရဲတဲ့ခရောင်းနဲ့ကြောက်နေတာလေ။ဘုရားကကြောက်ကြမကြောက်ဘူး။ဘုရားကပြောရရင်ကအဲ့ဒါကြောင့်ခေါင်းငိုကြတာဆိုတော့အရင်ကအရင်ကလူမျိုးကတပည့်ကြ။ဟုတ်။ဟုတ်။ခင်ဗျားတို့ခေါ်တာကဒီလူမျိုးကနှစ်ချောင်းမရှိဘူးနော်။သစ္စာဟောရတဲ့ဆံတွေတို့ကြောက်။ခင်ဗျားတို့ကိုယ်တိုင်သစ္စာမြင်ဖို့ကြောက်။ဘယ်လိုကြောက်ဖြစ်ရတာလဲ။ဟုတ်ပါပါ။ဒါကအဖြစ်ဖြစ်ရ။ဘယ်လိုလဲ။တဏှာကြောက်မှာ။ကြောက်ပါပဲ။ဘယ်နှမကပါလဲ။သစ္စာဟောရတာ။ဘယ်နှမက။သစ္စာဟောရတာ။ကိုယ်တိုင်သစ္စာမြင်ရတယ်။ဒါရင်အခုဒါဟာဒါရမတို့ကိုယ်ကဟောပါဘူး။ဒီခန္ဓာ၅ပါးဟာဒုက္ခသစ္စာပါပဲလို့ကိုယ်ကဟောတယ်။ရမလားဒီလိုကြားရတဲ့ကောင်ကဒီလိုကဖြစ်တဲ့ခန္ဓာ၅ပါးဘာဖြစ်ကြလဲဆောက်ရတာဆောက်ရတဲ့ဆရာတွေ့ပြီခင်ဗျာလေရမလားဟောရတဲ့ဆရာမတွေ့ဘူးလားအဲ့တော့ခင်ဗျားတို့ကဒုက္ခသစ္စာလို့ခေါ်ထားတယ်ဗျဒုက္ခသစ္စာလို့ခေါ်ထားတယ်ခင်ဗျားတို့ကဒုက္ခသစ္စာကြောက်ကြည့်ရဲ့ဘယ်လိုကြည့်ဘယ်လိုဖြစ်ကြလဲ
Mesti ke? Tapi kalau orang berusaha nak beri kerja, semua orang tiada orang berusaha, orang tidak berusaha, hebat orang berusaha nak beri kerja. Ini siapa yang beri? Saya ada. Kalau orang yang beri kerja ni mana saya? Semua orang menyayang mereka juga. Ini kan orang lagi, no? Ini kan orang lagi orang ada. Saya akan kerja juga. Dalam berusaha juga, dalam berusaha juga, dalam berusaha juga, dalam berusaha juga. Itu sama. Apa yang berusaha juga, bangga orang mula. Bangga semua berusaha juga, semua jalan jalan. Ia mesti ada jalan, ada bersih sama ada sulit. Ia lara di baru. Ini jadi tuh kan. ยาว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 ยา
ဆွဲဖုံးရတယ်ဟောဒီကစားတာဒါလည်းဒုက္ခပဲဒါရောဒါရောဒီကရောဒုက္ခကြီးပဲဘယ်လောက်မှဖြစ်တာချင်းဘယ်ဟာလာမှာပါဆိုကြညင်လာဒုက္ခမှဖြစ်တဲ့တရားဟုတ်ဒီကရောအော်ဆွဲဖုံးရဟောတာပဲအဟောဒုက္ခပဲရှိသေးတယ်ဟုတ်လားအဟောဒုက္ခပဲရှိသေးတယ်ဒုက္ခဟုတ်ပါတယ်လို့ဘုန်းကြီးကထားလောင်းကြီးဖြစ်လိုက်ကြဒုက္ခအစ်မောအာရုံတရားဓမ္မတွေဆိုဒုက္ခအစ်ဟုတ်လားဒုက္ခအစ်ဆိုတာဘာလဲဆိုတော့ဒီတရားမှာပြောတယ်ဒကာနာမှာပြောတယ်ဟုတ်လားဒီမှာဖြစ်တာရဲ့ပြတ်တာရဲ့ပဲရှိဘူးဘုရင်သာရှိတယ်ဘာရှိရင်ပြောဖြစ်တာမပြတ်တာပဲရှိသေးတယ်သူဖြစ်တာကိုသာပြမလို့ဖြစ်တာတော့ပြမလို့ဖြစ်တဲ့ပစ္စည်းတစ်ခုကိုခင်ဗျားတို့ကအံဒီလိုရှိနေခံစားနေတာတော့ခင်ဗျားတို့လာအောင်လားမလာပါဘူးလာခွင့်ကပြန်မလို့ဖြစ်တယ်ဆိုတာဒီလူခံလာလို့လည်းလာခွင့်မလာခွင့်ဘယ်လိုလဲလဲတပတ်ပါလားတော်တော်ကဥစ္စာကောင်းကြီးမဟုတ်တာပေါ့ဗျာဥစ္စာကောင်းအင်းဒီလိုမျက်ကြယ်ရှိမှာပဲဖြစ်တယ်မဖြစ်တာလည်းရှိတယ်ဖြူဆိုတာကပြီးတယ်လို့ဆိုတော့ပြင်းနေတာတိုင်းတာကိုဆိုတော့ကျွန်တော်ကြားလိုက်တော့ဘုရားကိုရမကြီးဒီမှာခွန်ကြမှာတော့ဘယ်ဖြစ်တယ်မဖြစ်တာလဲဟာလို့ဒါလည်းရှိပါတယ်လို့ဆင်းရဲဥစ္စာတပတ်ကတိုင်းသိမှာပါရှိဖြစ်တယ်မဖြစ်တာဆိုတော့ဒီဒီဖြစ်လာတာကဓမ္မရောင်းတာတွေကဖြစ်တာပဲ။အော်ဒါဖြစ်နေလို့ဖြစ်လာပါလိမ့်မယ်လို့။ဒီကြက်ကပြန်လို့ဖြစ်လာ။ပြန်လို့ဖြစ်လာတာကိုဒီလိုမျိုးညီမမကနေပေါင်းလိုက်တဲ့အခါကျတော့ရှိကိုရှိသေးရဲ့။အော်ဆင်းရဲတိုင်းမဟုတ်ဘူးလား။ဒါကြောင့်ဒီဖြစ်လာတာလည်းဒုက္ခရဲ့ဖြစ်ဖြစ်လာ။ဒုက္ခရဲ့မဖြစ်လာတဲ့အကြောင်းကိုတခါတည်းဆိုမိုင်းနဲ့ဆင်းရဲကြည့်တဲ့ဒုက္ခရဲ့ရှားတန်းတွေ့တယ်လေ။ဒုက္ခရောက်မလို့ဖြစ်လာတယ်ဗျာ။ဒုက္ခရောက်သွားတာပဲဆိုတော့ဒကာရမတွေကဘာမှမလုပ်လို့ဘူးလား။မင်းကတော့ဆရာဖုန်းကြီးအဟောလို့မှတ်ပါ။ဆင်းတယ်။ဆရာဖုန်းကြီးအဟောသစ္စာဟောတဲ့ပုဂ္ဂိုလ်နဲ့တွေ့ရမယ်ဆိုလို့သစ္စာဟောတော့ဗျာ။ဘာဟောတာလဲ။ခင်ဗျားတို့သစ္စာဟောတဲ့ပုဂ္ဂိုလ်နဲ့ပုဂ္ဂိုလ်ဟောတဲ့ပုဂ္ဂိုလ်နဲ့တွေ့ဖို့ရည်ရည်ရဆိုလို့သစ္စာကိုတခါတော့ဒါဒုက္ခသစ္စာပဲ။ဟုတ်လား။ဖြစ်ဒုက္ခနဲ့ပြဒုက္ခလည်းရှိ။သစ္စာရှိသေးတယ်။ဒီဘာသာဖန်ဒါကဘာသာဖန်ဒါဖြင့်ဒုက္ခဟောတဲ့ပုဂ္ဂိုလ်အတွက်တာဝန်ရတဲ့ဖြင့်ဒကာရမတွေခြေပြင်းမှုနဲ့ခင်ဗျားတို့ကဆင်းရဲကြတာဒီခေတ်ကတော့လူတွေလာကနေတော့ဆုတ်ပြီးတော့ဒီတိုင်းမျိုးပဲဒါကဒီဒုက္ခခံလာတာကမပြတ်ခင်ဗျာပြောက်နေတာကအဲဒီလိုဖြစ်ပြီးတော့ကောင်တော့ဒါရှိလို့ဆုံးလူဆုတ်ပြီးဒီပေါ်လာကောင်တော့တော့ဘာလို့ပေါ်လာလို့ဒုက္ခရောက်ပေါ်လာပြီးဒုက္ခရောက်သွားတယ်ဘုရားကံပေါ်လာတာဘုရားကံပေါ်လာပြီဒီပေါ်ကံဘုရားကံပေါ်လာပြီဆိုတော့ခင်ဗျားကဒုက္ခကံမှာသာလို့ဟောထားတာကိုခင်ဗျားတို့ကဒီမိကုန်းစိတ်ကနေမှတ်ထားလိုက်တော့ခြေထောက်ကဘာဖြစ်ဖြစ်ဒုက္ခဖြစ်တယ်ဆုံးလားခြေထောက်ကဘာဖြစ်ဖြစ်မင်းတို့ဘာဆိုကြခြေထောက်ကဘာဖြစ်ဖြစ်ခြေထောက်ကဘာဖြစ်ဖြစ်ဒုက္ခဖြစ်တယ်ဆိုတော့ငါကတော့မင်းတို့ဒုက္ခတွေတော့ဖြင့်ပြောရမယ်ဆိုရင်လမ်းမဆုံးပါဘူးဟုတ်သင်္ဆုံးပြီကြောက်ရွံ့ရှိတော့ဘုရားကတည်းကဒီလိုရတာမရှိဘူးလားဒီကဓမ္မဆရာတောက်ကြည့်ပန်ခိတ်တွေနဲ့ဉာဏ်သိပါတာမှတ်မှန်ပါပြီဒုက္ခဆန္ဒငါးပါးကဒုက္ခကြီးဖြစ်ပါရဲ့ဘာလဲဆင်းနေတယ်မင်းတို့ဟောတာရဲဘူးလားဘယ်နဲ့ပြောတာလဲဘုရားကတည်းကပြင်းပြင်းခန္ဓာငါးပါးပြည့်ရပြည့်တယ်ဒီပါရဲ့ဆိုတာကသိနေတော့ဗျာဒီလိုကငါကျင်းဟောရပြီတော့ဘာရဒုက္ခတွေမဲတာမဟုတ်တော့
သမဏဘာဒုက္ခလည်းမှတ်ထားကြပါကွာဆိုတော့တပါးလည်းဒုက္ခလေးပါးလည်းသမဏဘာပြောလေဒါကြောင့်ဘာရမကပြူပါတော့ဟောတာဒီဘုန်းကြီးကလည်း၆ခံရဲ့ပြောပြီသမဏတော့မြင်ကြည့်လေးတစ်ခုကျန်တော့မှန်ပါအဲ့ဒါလေးကဘုရားကြီးတွေကကုသအောင်လို့ဆိုရင်ဘုရားလုံးကျင်နေမြှောက်တော့ချက်တယ်။ဒါလို့ကုသအောင်ဆိုရင်ဘယ်ကြံရတော့မလဲ။ကြံရတာ။ဘုရားတော့မပြေနိုင်တော့ဘူးဘုရားလည်းမကျင်နိုင်ဘူး။ဘုရားပြောကြ။ဘုရားမကျင်နိုင်တာဘုရားရှင်းပြမယ်။ဥပါဒနာကလည်းသူဒီပြဆိုင်နေတာဒုတိယသာဆိုရင်ဒုက္ခံဆိုတဲ့အမှန်ကိုရှိရတယ်ဟုတ်လား။ရှိဘူးလား။အဲ့ဒီဒုတိယသာလို့ဖြစ်တော့ကိုယ်ကဆင်းနေတာကြီးနေတယ်။မိမလည်းဆင်းနေနေလို့မယ်ဆိုတာပြောဖို့လိုသေးတယ်။ဒါလည်းဒီလိုကိုယ်ကဆင်းနေလို့ပြောရတယ်။ဒါကြတော့ဘုရားဆက်တယ်ရောက်။ဘုရားကလည်းကငါကလည်းဒီကံလေးဆိုတော့ဆင်းတယ်။မိကံတော်ကဒီနေ့ပုံမှာပဲတော်မယ်ဆိုတဲ့စိတ်ကလည်းပါတာ။ဟုတ်ပါဘူး။ဒါကိုနဲ့လည်းကြော်လာမင်းကကနငါကဘယ်နည်းကြလားဒုက္ခကအနတ္တလားဆိုတော့မင်းကမင်းငါဟောရမယ်ဆိုပြီးရောက်တော့ရတာတော့ကနငါကကသူပြန်တယ်မတော်မတော်ဘယ်တော့တရားတွေအနိစ္စမြင်ဒုက္ခမြင်မတ္တမြင်သိရသူဘွားချင်းရှင်းလားဒါကြောင့်ရာဝရာကံကဘုရားကမိဗံဆန်းမခံနိုင်ဘူးဆိုတော့သိကြသိရသူဘွားကြီးဒီကိစ္စကဒီတစ်ချက်ဟောပြီးတတ္တဝံဒီရင်းကငါ့တစ်ချက်ကခင်ဗျားတို့လို့ရှင်းလားငါ့တစ်ချက်ကခင်ဗျားတို့ဘာလို့ဘွားဘွားဘွားရမယ်ရှင်းလားအဲ့ဒါရာဝရာကံကနိုင်ငံမိဗံကိုဘုရားမလို့ရှင်းလားမခေါ်ခြင်းလို့မခေါ်တာလားမခေါ်နိုင်လို့မခေါ်တာလားသိလားသိပြီကအားကောင်းကံကိုယ်မကြီးအလုပ်ကိုငါရှင်းရှင်းပြောရအောင်လဲဆိုငါဘုရားဟောတယ်လို့ကငါဘုရားကွာတယ်ပြမလို့ကမင်းတို့လို့ဒါသိစံမှတ်ပါတဲ့ငါဘုရားကလည်းဒါပဲတဲ့ဟောတယ်လို့ကသူ့လို့ပြောပြန်ပြီးတောင်းရတဲ့လက်ကဒီနာရီခိုင်းလို့ဆိုတော့ဓမ္မတွေကဒီလိုလို့ပြောတယ်ဘုရားငါကြပြကြဒါတို့ဖြင့်မေဘံကတ္တမပုဂ္ဂိုလ်ငါရဆိုပထမအဆင့်နဲ့ကတ္တံကြတယ်။ဒီခဏငါကသာရတယ်။သုခကသုခ။သုခ။သုခကလည်းသုခကလည်းသုခ။ဒါရဲဘုရားဖြင့်သုခအောင်ငြင်းနေသေးလားလို့မေလို့ကတ္တံ။ငြင်းမှာဘယ်လိုဒီသုခကသုခဆိုတာခင်ဗျားတို့တကယ်နဲ့ကိုမကြားဘူးပါဘူး။ဟုတ်ကဲ့လား။တကယ်နဲ့ကိုမကြားဘူးတော့ဘယ်လို။အင်းဒါကသုခနာဆိုကိုဆိုရကဟောထားလို့ခင်ဗျားဟောရတာ။ဒုက္ခကိုပြောလို့ဖြစ်တာခင်ဗျားတို့ဒုက္ခတွေကိုဆွဲကြမပြောင်းလို့ဟုတ်ပါဘူးသင်္ခါရကပြောကြတာကလည်းခင်ဗျားတို့ကဒုက္ခလို့ပဲဒီမှာဆိုကြရင်မပြောရတာအကောင်းကြီးတယ်ဒီမှာတော့မတတ်နိုင်ဘူးကွာဒုက္ခကပြည့်စုံသားတွေလည်းပြောတာမလိုပါဘူးပြည့်စုံလူကြီးမှာကိုကြားနေတာပဲပြောတယ်ကဒုက္ခကဒုက္ခကမှာမဟုတ်ပဲဆွဲကြတာမင်းကလည်းရမှာသူကြောက်တာတကယ်လို့တကယ်ဆိုမေဝန်ကလည်းရမှာဆိုသူကြောက်မှာမကြောက်ဘူးအဲ့ဒီကြောင့်မျိုးကလည်းဆွဲရတာယခုပြောလာတဲ့ကိုယ်ကံကဒါအခုတရားနာနေတယ်တရားတော်ကကြားခဲ့ခိုက်တယ်ဆိုတော့ခန္ဓာငါးပါးဒါနဲ့သက်ဆိုင်နေတာရှင်းလားခန္ဓာသက်ဆိုင်နေတာကြားခဲ့ခိုက်နေတာသက်ဆိုင်နေတာရှင်းလားဒါခန္ဓာသက်ဆိုင်နေတာဟုတ်လားအခုသက်ဆိုင်တာအတားရှိရှင်မဲလားခဏရှင်မဲလားလို့ခင်ဗျားတို့ကမကဘုန်းကြီးပြောတာလည်းညာနည်းနည်းရှင်းရှင်းခဏခဏရှင်ရှင်အော်လူ့ဘဝဆိုတဲ့ဥစ္စာတွေတဲ့ဒုက္ခတက်တဲ့ပဲခဏခဏတွေ့ရတဲ့ဒုက္ခလူ့ဘဝကိုပေါ်လာခဏခဏတွေ့ရတဲ့ဒုက္ခရှင်းလားခဏခဏတွေ့ရတဲ့ဘဝအလူ့ဘဝဝါခဏငါးပါးရလို့ဆင်းရဲဒါကြောင့်ငါတို့ဒီလိုမျိုးနဲ့ပုဂ္ဂိုလ်ကြတာဒီလိုမျိုးလူ့ဘဝဆိုရင်ခဏခဏတွေ့ရလို့မရခင်ဘယ်လိုမှမတောင်းတောင်းမှာခဏခဏဒီလိုမျိုးသမီးသားကတည်းကရောစကားမစားနိုင်တဲ့ဒိဉ်းနဲ့ဟောမဟုတ်နိုင်ဘူးလားဟုတ်ပါဘူးစကားမစားကလေးပေါ်လာတယ်ဥမာဒီကရောဒါစကားမစားဆိုခဏငါးပါးမလာဘူးလားဟုတ်ပါဘူးသူသမုန်းနဲ့ရအောင်ကြားနေတယ်မကြားနိုင်တော့စကားမစားနဲ့အငတ်လည်းပေးတာသူဒုက္ခရောက်သွားတာစကားမစားလို့နေတော့ဒါကြတဲ့ဆောင်းလမ်းတော့ဒီကကြားကဒါကဓမ္မကိုဘာဖြစ်တာသားလိုက်ပါအဲ့လိုကသူတန်းလို့ရှိရင်စောကျင်နေစောကျင်လို့ကလည်းမစောရဲနဲ့ပြုံးနေဒုက္ခရောက်လို့မရများသိရလူ့ဘဝဘယ်လိုသူတန်းမလဲမှန်ပါပါဒါသစ္စာသိသစ္စာသိတောင်းမလို့ငါဒီကပါသေးလားမှန်ပါပါခမင်းကစောကျင်နေစိတ်တော့ဘယ်လိုဟဲ့တော့မစောရဲနဲ့ပြုံးနေတာဟောစီကဲဘယ်လိုသူတန်းမစားရဲဒီကတောင်းတဲ့ဘက်ကပါသေးလားမပါဘူးလေအခုသူဆော်ကြည့်တာကစားလိုက်ရတယ်မှန်ပါပါသမားတို့ဆိုင်နေဆိုကြလေတန်းကြီးကလည်းမဟုတ်ဘူးလေစကားပြောနေတယ်သမင်းကစားတယ်သမင်းစားတော့ကွာပြောတာပြောရတာ
ကျေးဇူးပါဘုရား။အဲ့တော့ဒါကဒီကရဒုက္ခရမကဘာမှမနေဘူး။ဘုရားကလည်းခွင့်ရဟော။
ဟုတ်လားဒီကဇာတိကမကမျိုးတော့မလုပ်ဘူးရှင်းလားအဲ့တော့သိတယ်ကထောင်ကြပါမလို့ဆိုတယ်ဇာတိဆိုတယ်ဟုတ်လားဘုရားဓမ္မကသုံးရပုံကြီးကဆရာကအဋ္ဌကရာမူရဆိုပြီးဒီကလာဟောထားတဲ့တရားဥပါလိတော်များမှာသုံးရပုံကထောင်ကြီးกว่าဟုတ်လားဘာသာတူပြောလိုက်ဆိုတော့ဟောဒီကုတ္တကံအဟုတ်တကဝမ်းကြီးဆိုင်ကဟောဒီကံဒေဝင်းကိုတွေ့တာပဲกว่าဒီလိုဟောတာဘုရားကရင်းနေတာကုတ္တကံအဟုတ်တကအားကောင်းတဲ့သူများကြားတယ်အမှုကံကြီးဆရာကရှမ်းကြီးกว่าဒီလိုကတန်ပတ်ကြီးဆိုင်ကဒီကံဒေဝင်းကိုတွေ့တာရှင်းပြီလားဘယ်လောက်ဆိုရမလဲဘာလဲသူကငွေကြေးနဲ့ဆိုင်မှာရှိသေးရလားမရှိပါဘူး။ဒါကောင်းကြောက်ရ။သူကောင်းကြောက်မှာကတော့ရှင်းပြီလားတန်ကဘာလဲမလဲ။ကောင်းပါဘူး။ဘယ်လိုတောင်ပေါက်တာလဲသူကရှင်းပြီလားအမေကလည်းပြင်းစင်လာတော့တန်းပြီးတောက်ဆိုင်ကမရှိပါဘူး။သူကငွေရတဲ့ဘာရမလို့သူကငါငွေကဘယ်လိုနေရမလဲ။မမေးတာနဲ့အလုံးစိုးလုံးလို့ဆိုတော့ကြောက်ရ။ဒါဖြင့်ဒီကံကိုအာမတော်နဲ့ဒီကံကိုအာမို့ရမလားဘယ်ကံအဘွားမက္ကံကတော့ဘာဖြစ်လဲတော့ဆိုတော့ဒီကံကြီးဆက်တယ်ဟောပြောလားပြောပါဘုရားကတော့ဆိုတော့အတ္တနဲ့အတုက္ကကံကွာမမောဖြစ်တဲ့ကံဒါကြောင့်ဟောဒီကကတဏှာကတာဏကံကွာဟောဒီကလည်းပုက္ကကံကွာတဲ့ဒါတော့ဆိုရင်မှန်ပါဘူးဒီလိုမျိုးမဆက်သေးငါဘယ်လိုမှမင်းတို့ဇာတိခံလာမှာမဟုတ်ဘူးဒါကြောင့်ငါပြောတဲ့ငရုံကိုဟောလိုက်တယ်ကုသရံကုသရံကကုသရံအကြီးကမဆုံးလိုက်တယ်သူရှာဟောတာဟုတ်လားဟုတ်လားဘုရားကဘုရားဒီဇာတိထောင်ချမ်းတဲ့ကုသိုလ်ရှင်းလားဘုရားကဘုရားဆိုတော့ဇာတိထောင်ချမ်းတဲ့အကုသိုလ်ဘုရားကငါဆွံ့လိုက်တယ်ဒါကငါကငမကားရောက်ခဲ့ကြတာလေကုသံကုသံကဟာမလားဟုတ်လားတခါပေါက်နေတယ်ကုသိုလ်ဟုတ်ပါဘူးဆရာဒီထောင်ကျမ်းကကုသိုလ်ကိုဆန်းနေနော်ဒီမက္ကုကိုဆန်းနေဟုတ်ကြလားအဲ့ဒါဒီဟာကိုအားကိုဘုရားရဲ့အားကိုထောင်ရတယ်ဘုရားရဲ့အားမကိုလို့ဒီကံကိုအားကိုထောင်ကျမ်းတယ်ရှင်းလားဒါနဲ့ခံစားနေတာမျိုးတွေ့ပြီလားရှင်းလားတော်ဝင်ရေးရင်းတော့